မင်္ဂလာပါဒီနေ့မှာတော့တင့်ပဝင်ချင်မှရှိတဲ့ဈေးပဝင်ပင်တွေနဲ့အဲ့ဒီဈေးပဝင်ပင်ရဲ့အသုံးမှုတွေအကြောင်းပြောပြပေးတော့မှာဖြစ်ပါတယ်။နံပါတ်၁ကတော့ရှားဆုံးလက်ပတ်ဖြစ်ပါတယ်။ရှားဆုံးလက်ပတ်ဟာအေးပြာယုံရန်ချင်းတွေအေးပြာခွဲထွက်ချင်းတွေအေးပြာပလွန်ချင်းတွေကိုတတ်တာစေပါတယ်။ရှားဆုံးလက်ပတ်ဟာအင်တိုင်းမှာစိုက်ပျိုးထားတဲ့အပင်တစ်မျိုးလည်းဖြစ်ပါတယ်။ဒါကအရန်ဈေးပဝင်တဲ့အပင်တစ်မျိုးဖြစ်တဲ့အတွက်ကြောင့်ပါ။နံပါတ်၂ကတော့ပင်စင်ရွက်ဖြစ်ပါတယ်။ပင်စင်ရွက်လည်းလူတိုင်းသိကြမှာပါပင်စင်ရွက်ဟာအီမီတုတ်ကွေတွေပန်းနာရင်ချက်ယောဂါတွေကြောက်ကကြောက်တဲ့ချင်းတွေကိုကုသတဲ့နေရာမှာအရန်ကောင်းမွန်တဲ့အပင်တစ်မျိုးပဲဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုအိမ်တိုင်းမှာစိုက်ပျိုးထားတင်ပါတယ်နံပါတ်3ကတော့နန်နံပင်ပဲဖြစ်ပါတယ်နန်နံပင်ဟာအစာချေပြတ်မှုစနစ်ကိုကောင်းမွန်စေပြီးဝတ်သက်ယောဂါတွေသွားကိုက်ချင်းတွေတောက်ပိုးစားချင်းတွေနဲ့အဆင်မြောင်ရန်ချင်းတွေကိုတတ်တာစေပါတယ်နံပါတ်4ကတော့ပူစီနံပင်ဖြစ်ပါတယ်ပူစီနာအိမိချောင်းဆိုးခြင်းနဲ့ဝမ်းကြောခြင်းတွေကိုကုသတဲ့နေရာမှာအရန်ကောင်းပါတယ်။နံပါတ်5ကတော့ဆပ်ပလင်ပဲဖြစ်ပါတယ်။ဒါတော့မြန်မာနိုင်ငံမှာတော့ဟင်ကပ်မွေးချိုင်တွေဖြစ်အသုံးပြုပါတယ်။ဆပ်ပလင်ကိုစားသုံးခြင်းဖြစ်အိမ်မပျော်ခြင်းနဲ့ဆေးပူစီမှုတွေကိုဖယ်ရှားရန်အသက်ကူညီပေးပါတယ်။နာကျင်ကပ်ခဲမှုတွေကိုကုသတဲ့နေရာမှာလည်းအရန်အသုံးဝင်ပါတယ်။နံပါတ်6ကတော့နံနွေးပဲဖြစ်ပါတယ်။နံနံကိုတောက်တုံချင်းဖြစ်ဘေးတွေကိုတန့်စင်ပေးပါတယ်။အင်္ဂလီတွေတော်တော်အထူးစေကောင်းတဲ့လည်းပဲဖြစ်ပါတယ်။နံနံဟာအရေးပြာယောဂါတွေကိုကုသတဲ့နေရာမှာအရန်ကောင်းပါတယ်။အသည်းနဲ့အဆုတ်ယောဂါတွေအတွက်လည်းအရန်ကောင်းမွန်တဲ့ဈေးပဝင်ပင်တစ်မျိုးပဲဖြစ်ပါတယ်။နံပါတ်9ကတော့ဒေါစီဖြူလို့ခေါ်ပါတယ်။သူတို့လည်းသိကြမှာပါ။ဒေါစီဖြူဟာဗီတာမင်စီဓာတ်ကျွေးဝါးတဲ့အသီးတစ်မျိုးဖြစ်ပါတယ်။သူကသူ့ရဲ့ရာသားတော့အဖန်တက်ရှိပါတယ်။သူကချောင်းဆိုးတာကိုလည်းတက်တာပျောက်ကင်းစေပါတယ်။သူကစီချုံယောဂအေးမိခြင်းနဲ့သူဝမ်းနှုတ်ဆေးတွေဖြစ်လဲအသုံးပြုပါတယ်။နံပါတ်၈ကတော့အုတ်ချစ်တီပဲဖြစ်ပါတယ်။အုတ်ချစ်တီကိုဝမ်းချောခြင်းဝမ်းကျုပ်ခြင်းတွေနဲ့သွေးတိုးယောဂါတို့ကိုပျောက်ကင်းစေနိုင်ပါတယ်။နံပါတ်၉ကတော့တမာပဲဖြစ်ပါတယ်။တမာပင်ဟာတပင်လုံးပိုးတက်အာနိသင်ရှိပါတယ်။တမာရွက်ကိုပြုတ်ပြီးတော့ရာနာဖြစ်တဲ့သူတွေကိုရေချိုးပီးရှင်းဖြစ်ရာနာတွေကိုပျောက်ကင်းစေနိုင်ပါတယ်။နံပါတ်10ကတော့ခြင်းမဲ့ဖြစ်ပါတယ်။ခြင်းဟာအစာချေပြတ်မှုစနစ်ကိုကောင်းမွန်စေပြီးတော့တုတ်ခွေယောဂါတွေကိုလည်းတတ်တာစေပါတယ်။ခန္ဓာကိုယ်နာခြင်းအောင်ရမ်းမှုတွေကိုလည်းတတ်တာစေပါတယ်။နံပါတ်11ကတော့ကျက်သွန်ဖြူပဲဖြစ်ပါတယ်။ကျက်သွန်ဖြူဟာစိတ်တောက်တွေကိုလျှော့ချပေးနိုင်ပါတယ်။ဥပမာစိတ်ရှိတဲ့အကောင်တွေအကြိုက်ခံရပြီဆိုရင်ကျက်သွန်ဖြူကိုပုံလင်းပြခြင်းဖြစ်တတ်တာစေနိုင်ပါတယ်။နံပါတ်12ကတော့တင်ဘောမညိုပင်လို့ခေါ်ပါတယ်။သူကတော့ပန်းပင်ဖြစ်မျိုးစားဖြစ်ပါတယ်သူ့ကိုလည်းပြေပူကြမှာပါသူကကင်ဆာယောဂါတွေကုသတဲ့ညမှာအရန်ဆေးဖက်ဝင်တဲ့အပင်တစ်မျိုးဖြစ်ပါတယ်သူကတပင်လုံးဆေးဖက်ဝင်ပါတယ်ဥပမာသွေးကင်ဆာတွေအတွက်အဲ့ဒီပန်းပင်ရဲ့အရွက်ချောင်းကိုစမုံစပါးနဲ့ရောချိုပြီးတောက်မယ်ဆိုရင်တော့သွေးကင်ဆာတွေကိုတတ်တာစေနိုင်တယ်လို့ဆိုပါတယ်ဗျနံပါတ်7ကတော့လင်းညင်းပွင့်ပဲဖြစ်ပါတယ်လင်းညင်းပွင့်ကိုသွေးပြီးတော့သွားနာတဲ့နေရာသွားကိုက်တဲ့နေရာတွေမှာလင်းပေးရင်သွားနာသွားကိုက်ပြောက်ပါတယ်။လင်းညင်းစီကိုမုံညင်းစီနဲ့ရောလဲရင်တော့အစင်းမြင့်ကိုက်ခဲခြင်း၊နာကျင်ခြင်းတွေကိုတတ်တာစေပါတယ်။လင်းညင်းစီကိုမျက်နှာထက်နှစ်ဖူးနဲ့အထက်မှာလဲရင်တော့ကောင်းကိုက်လာရင်ကောင်းမှုလာတွေကိုတတ်တာပြောက်ခင်းစေနိုင်ပါတယ်။ Okay အခုဗီဒီယိုလေးကိုချိန်နှစ်တက်မယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးဖို့မေတ္တာရဲ့ခံပါတယ်။နောက်ထပ် video လေးတွေကိုအများကြီးတင်ဆက်ပေးတော့မှာဖြစ်လို့ဆောင်းမြောက်ချူချာဖို့မမေ့ချပါနဲ့ဦးနော်